ကျွန်တော်နောက်မှကျွန်တော်ကစားရများလာခဲ့လို့ရှိရင်ကျွန်တော်အသေးစိတ်ပြန်ပြီးလုပ်ပြီးသွားမယ်လောလောဆယ်မှာတော့ကျွန်တော်